အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့စစ်ရေးနိုင်ငံရေးအရာပူးပေါင်းမှာမဟုတ်သလိုတောင်ကြီးနဲ့မန္တလေးလိုမြို့ကြီးတွေကိုလည်းတက်သိမ်းမှာမဟုတ်ဘူးလို့ကိုကန့်တက် MNDE ကသူတို့ရဲ့သဘောထားယက်တီချက်ထုတ်ပြန်ထားပေမဲ့စစ်ကောင်စီဘက်ကတော့ကိုကန့်တက်သိမ်းပိုက်ထားတဲ့လာရှိုးမျိုးကိုအခုရပိုင်းတွင်လေကြောင်းကနေဇက်တိုက်ပုံချင်းနေပါတယ်။အရှိန်မြောက်တိုင်းစစ်ဌာနချုပ်ရှိရာရှမ်းပြည်မြောက်ပိုင်းရဲ့မြို့တော်လာရှိုးကိုဩဂုတ်လဆိုင်မှာကိုကန့်တက် MNDE နဲ့ပူးပေါင်းတက်တီကသိမ်းပိုက်နိုင်ခဲ့တာပါ။ပိုင်ကားလေးများကြီးပဲ။အခုဆိုရင်ဒေတာကန်တချို့ဝင်ရောက်နေထိုင်ကြပြီဖြစ်တဲ့လာရှိုးမြို့မှာကိုကန့်တက်ရဲ့အုပ်ချုပ်ရေးကျန်းမာရေးစတဲ့ရန်နေရာလေးလည်းလဲပတ်နေပြီဖြစ်ပါတယ်။အိမ်နောက်စစ်ကောင်စီလေတပ်ကလာရှိုးမြို့ကိုပြစ်မှတ်ထားပြီးဩဂုတ်လကုန်ပိုင်းနဲ့အခုစက်တင်ဘာလထဲမှာ9ကြိမ်ထက်မနည်းဘုံးကျဲခဲ့တာကြောင့်အရက်သားထိခိုက်ဒေဆုံးမှုနဲ့နေအိမ်အဆောက်အုံထိခိုက်ပျက်စီးမှုများပြားရှိလာခဲ့ပါတယ်။စက်တင်ဘာလ8ရက်9ရက်နဲ့10ရက်နေ့တွေမှာလည်းရက်ဆက်ဘုံးကျဲတာတွေလုပ်ခဲ့ပြီးအခုစက်တင်ဘာလ21ရက်24ရက်နဲ့ဒီကနေ့စက်တင်ဘာလ25ရက်ဒီမှာလည်းဇက်တိုက်ဘုံးကျဲတိုက်ခိုက်ခဲ့ပါတယ်။စက်တင်ဘာလ24ရက်နေ့ကစစ်ကောင်စီရဲ့တိုက်ခိုက်မှုအတွင်းရက်ွက်နှစ်ကရထိုက်ဟိုတယ်နဲ့ဖူလီလိုက်ဟိုတယ်တို့မှာကြောက်ရောက်ပောက်ကွဲကအမျိုးသမီး2ဦးသေဆုံးပြီးတော့15ဦးထိခိုက်ဒဏ်ရာကြောင်းလာရှိုးဒေသခံတွေကမြန်မာနောင်းကိုပြောပါတယ်။ဒီကနေ့စက်တင်ဘာလ25ရက်နေ့မနက်ပိုင်းရက်ကွက်12ကနီးပညာထက်တန်းကျောင်းကိုစစ်ကောင်စီရဲ့လေကြောင်းကနေဘုံ3လုံးကျဲပြီးတိုက်ခိုက်မှုမှာတော့အရက်သားအထိကိုက်မရှိဘူးလို့လာရှိုးဒေသခံတူကပြောပြပါဗျာ။အောက်ကကမင်းကအထိကိုက်ဆိုးလာကျဲသွားတာကကျွန်တော်ရက်ကွက်12ဒီမျိုးအဖော်ကတော့ရက်ကွက်ကကနီးပညာထက်တန်းကျောင်းလာကျဲတာပါ။အဲကျောင်းမှာအဖြစ်စီကတော့အဆောက်အဦ5ကျော်တော့ဖြစ်စီပါတယ်။တော့ဒီဝါရီဒီဝါရီအဆောက်အဦကတော့တခုရှိပါတယ်။ကျွန်တော်အဆောက်အဦကခေါင်းမိုးကြီးပြင်လာလို့ပါလို့ပေါ့နော်။အဲပြီးတော့ဒီကျောင်းကျင်းနဲ့ကျောင်းပြင်မှာရှိတဲ့ဖုန်းကျောင်းတွေကိုပုံကြပါလိုက်ကြ။လူထိခိုက်တော့မရှိဘူးပေါ့။ဒီကအဆောက်အဦရဲ့ဖြစ်စီပါပေါ့နော်။ရှမ်းပြည်နယ်နဲ့ရခိုင်ပြည်နယ်ကမြို့တွေကိုစစ်ကောင်စီလက်ထက်ကနေတိမ့်နိုင်ခဲ့တဲ့ကိုကန့်တက် MNDA တန်အန်တက် TNL နဲ့အာရခတက်တော် AA တို့ကိုအန်သိစစ်ကောင်စီကအကြမ်းဖက်အဖွဲ့တွေအဖြစ်ပြီးခဲ့တဲ့စက်တင်ဘာလ2ရက်နေ့မှာကြီးညာခဲ့ပါတယ်။နောက်ထပ်တရက်အကြာစက်တင်ဘာလ3ရက်နေ့ကတောင်ကြီးခီးစံမှာလဲတော်လိုင်းတက်တီထိန်းချုပ်ထားတဲ့မြို့ရွာတွေကိုတံပြန်ထိုးစစ်ဆင်မယ်လို့စစ်ကောင်းဆောင်မင်းအောင်လိုင်ကကြုံးဝါခဲ့ပါတယ်။လာရှိုးကိုလက်လွတ်ဆုံးရှုံးရပြီးတလားတီမှာထုတ်ပြောခဲ့တာဖြစ်ပြီးအဲ့ဒီနောက်မှာလေကြောင်းတက်ခိုက်မှုတွေကိုဒရဇက်လုလာရလဲဖြစ်ပါတယ်။မင်းအောင်လိုင်အမေပေးပြီး3ရက်အတွင်းမှာလာရှိုးမြို့အပါဝင်တရုတ်နယ်စပ်ကနန်ခမ်းမြို့၊ကင်ရင်နီကဖေကုံမြို့၊ရခိုင်ကမောင်တော်မြို့တွေကိုစစ်ကောင်းစီတက်ကဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အရဲသားပြည်သူနဲ့စစ်တုံးမှ88ဦးသေဆုံးပြီးတော့အများပြားဒဏ်ရာရခဲ့ပါတယ်။တပတ်မှလည်းစစ်ကောင်စီကလာရှိုးမြို့ကိုပြန်လည်သိမ်းပိုက်နိုင်ဖို့အတွက်လာရှိုးနဲ့မိုင်40လောက်ဝေးတဲ့မိုင်းတွေမြို့မှာတက်စုဖွဲ့မှုတွေလုပ်နေတယ်လို့သိရပါတယ်။တက်ရရှိအောင်တို့ဖြစ်တဲ့စီရန်ဘိုကြီးစင်ရောကတော့စစ်ကောင်စီအနေနဲ့အခုနှစ်လက်ကျန်လာတွေအတွင်းမှာတော့လာရှိုးကိုမြေပြင်ထိုးစစ်ဆင်ဖို့မဖြစ်နိုင်သေးတာကြောင့်လေကြောင်းကိုပဲအားပြုတိုက်ခိုက်နိုင်တယ်လို့ပြောပြပါတယ်။ဒီ EOS တွေကိုလည်းလုံးဝပေါ့နော်သူတို့ရဲ့မြို့တွေမှာနေထိုင်လို့မရအောင်လေကြောင်းတိုက်ခိုက်မှုပဲလုပ်เสียရရှိတယ်ပေါ့နော်။အဲ့တော့လေကြောင်းတိုက်ခိုက်မှုကတော့နောက်ဆိုရင်ကျွန်တော်တို့တစ်ရက်တစ်ခါတရက်တခါနေ့ညဟူဒီမရှိပါတော့လုံးဝခရုဆိုင်ရမယ်အနေထားမျိုးလိုပဲပြောလို့ရပါတယ်။ဘာလို့လဲဆိုတော့သူတို့အနေနဲ့ကတော့အခုချိန်မှာအင်အားတွေစုဖွဲ့နေတယ်တပ်သားတွေခေါ်ပြီးလေ့ကျင့်နေတာတွေတော့ရှိတယ်။အဲ့သူတို့ဒီစုဖွဲ့ပုံတွေကကျွန်တော်မှတ်စာကြည့်မယ်ဆိုရင်တော့2024ခုနှစ်မကုန်နေအတွင်းမှာစုံစုံလေးနယ်မြေတွေကိုမြေပြင်စစ်ကြောင်းထိုးပြီးတိုက်ခိုက်နိုင်ဖို့မလွယ်ကူလာသေးဘူးပေါ့နော်။အထူးသဖြင့်လာရှိုးအထူးသဖြင့်လာရှိုးပြန်ပြီးတော့မြေပြင်စစ်ကြောင်းထိုးနိုင်ဖို့မလွယ်ဘူး။ဒါကြောင့်သူတို့ပြောပြီးသားဖြစ်တဲ့အတိုင်းသူတို့မှာအားသာဆုံးဖြစ်တဲ့လေကြောင်းရေးတာမှုပေါ့နော်စစ်တပ်ပေါ်နဲ့ပြောမယ်ဆိုလေကြောင်းရေးတာမှုဖြစ်တဲ့လေကြောင်းတိုက်ခိုက်မှုတွေကတော့ဒါဆက်ပြီးတော့ပို့ပြီးတော့ရေးဆက်ဆက်လောက်လာမယ်အနေထားမျိုးပေါ့နော်။ကိုကန့်တက် MNDA ကတော့သူတို့အနေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့စစ်ရေးနိုင်ငံရေးအရာပူးပေါင်းမှာမဟုတ်သလိုတောင်ကြီးနဲ့မန္တလေးမြို့တွေကိုထိုးစစ်ဆင်တိုက်ခိုက်မှာမဟုတ်ကြောင်းစက်တင်ဘာလ19ရက်နေ့ကလူသိရှင်ကြားထုတ်ပြန်လာပါတယ်။စစ်မြေပြင်ချဲ့ထွင်းကတိုက်ခိုက်မှာမဟုတ်ဘဲကိုကိုကိုကုကန်ပိုင်ခွင့်ကိုတော့ဆက်လက်ကင်ဆွဲထားတယ်လို့ကိုကန့်တက်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပြီးတရုတ်ကိုဂျာဝင်ဖြစ်ရှင်းပြဖို့လည်းတောင်းဆိုထားတာတွေ့ရပါတယ်။ဒီအခြေအနေနဲ့ပတ်သက်လို့ဝိုင်းနိုင်ငံရေးလေလာသူဦးသန်းစိုးနိုင်ကတော့အခုလိုသုံးသပ်ထားပါတယ်။ကြံတိုက်ခိုက်ဖို့အာယူနေတာတော့မှန်ပါတယ်ဒါပေမဲ့အားမရှိပါဘူးဒါပေမဲ့အားကတော့ဒါတေုကဟိုပေါ့တော့သွင်းပြမှာပေါ့ဗျာနော်အပေးမှာဒါပေမဲ့ရောရောစီကသူကအချက်ပြေလုံနေရတာဘာလို့လဲဆိုတော့လာရှိုးကိုဒီချင်းရဲ့ထွက်ပြီးတော့မှဆက်ပြီးတော့ကျွန်တော်တိုက်ခိုက်နေအကြောင်းကကျွန်တော်မြင်ရတော့သူအနေနဲ့အခုချိန်ကြီးMNDA ကိုအကြမ်းဖက်အဖွဲ့အဖြစ်ကနေပြီးတော့ကျွန်တော်တို့မြို့သိမ်းရတယ်ပေါ့အဲ့ဒါယူသိမ်းပြီးမှသူကရပ်မှာပါရပ်ပြီးလို့ရှိရင်တော့သူတို့ဆွေးနွေးကြမှာပေါ့ရနောက်တစ်ခါပြီးလို့ကြမှာပေါ့ရသ
ရဲသားတွေစုလိုက်ပြုံလိုက်တည်စီတဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်စစ်ကောင်စီကိုလေရင်စီမရောချဖို့နိုင်ငံတကာကိုတော်လှန်ရေးအားစုတွေကအကြိမ်ကြိမ်တောင်းဆိုနေတာတွေရှိပါတယ်။ဒါပေမဲ့လေရင်စီပါဝင်ဘုံကျဲတက်ခိုက်ဖို့လိုအပ်တဲ့စစ်လက်နက်ပစ္စည်းတွေကိုနီလန်းမျိုးစုံနဲ့ရနေတာကြောင့်စစ်ကောင်စီရဲ့မိုက်ကန်းနဲ့လုံရက်တွေကိုဆက်လက်မြင်တွေ့ရဖို့ရှိနေပါတယ်ခင်ဗျာ။